ယခုတစ်ခေါက်မှာတော့လက်တကန်းအလိုတိုးရောက်လာတဲ့ပြည်သူတို့ရဲ့အောင်ပွဲအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြောက်ပိုင်းညီနောင်များအဖွဲ့ရဲ့နေ့စဉ်လိုအောင်ပွဲများဆက်တိုက်ရရှိနေပြီဆိုသည့်သတင်းများနိုင်ငံတကာသတင်းစာမျက်နှာများတွင်ဝေဝေးဆဆပါရှိလာနေပြီဖြစ်ပါတယ်။ယခုအခါတပတ်အတွင်းစစ်စခန်းပေါင်း100ကျော်နဲ့မြို့လေးမြို့ကိုထိန်းချုပ်ထားနိုင်ခဲ့ပြီဖြစ်ပြီးထိုဖြစ်စဉ်များကိုစစ်တပ်အတွင်းမှပင်မိတို့မြမယုံကြည်နိုင်တော့အောင်မျိုးလုံးပြူမျက်စံပြူဖြစ်လာကြသည်မှလည်းတဘာဝကြပါလေ၎င်းတို့အားထားဆုံးလေချောင်းပစ်ကူနှင့်လက်နက်ကြီးများရှိနေသည့်ကြားမှပင်ထိုတို့ဖြစ်လာနေသောကြောင့်လည်းဖြစ်ပါလေယခုထိတရုတ်မှလွဲ၍မိသည့်နိုင်ငံအဖွဲ့အစည်းကများအပြစ်အခက်ရက်စဲကြပါရန်လို့စိုးရိမ်မကင်းကြောင်းအဆရှိတဲ့ကြေညာချက်မျိုးဖက်ရှိလာခြင်းမရှိသေးသည်ကိုတွေ့ရမှာဖြစ်ပါတယ်။နိုင်ငံကိုနှစ်ပေါင်း60ကျော်တင်းကျပ်စွာထိန်းချုပ်လာသောစစ်တပ်ဟာမိတို့မြပြိုလဲနိုင်လိမ့်မည်မဟုတ်ဘူး။နိုင်ငံတကာ၏ယူဆထားချက်များမိမ့်မိန်သွားခဲ့ရပြီဖြစ်ပါတယ်။လူလူ၏ထောက်ခံမှုမိတို့မြမရပဲ။လက်တဆုပ်စာလူနည်းစုအတွက်တိုက်နေရသောစစ်ပွဲဟာတမိုင်းအဆက်ဆက်အောင်မြင်ရုံးထုံးစံရှိခဲ့ပါ၏လို့လို့မေးခွန်းထုတ်เสียရပါ။ဗီယက်နမ်၊အာဖဂန်နစ္စတန်၊အီရတ်တို့တွင်မိမအင်အားကြီးမားလာပါသည်ဆိုသောအမေရိကန်တို့အရေးနှိမ်ခဲ့ရသည်ကပင်အနည်းဆက်ဆုံးဥပမာပင်ဖြစ်ပါတယ်။သို့သောအမေရိကန်အစိုးရသည်ထို့သို့မအောင်မြင်မှန်းသိသောစစ်ပွဲကိုလက်နက်အားကိုမယူရဲစိတ်ဖြင့်ငယ်သားများတည်တည်ကြည်ကြည်ဆိုကာဆက်တိုက်ခဲ့ကြခြင်းမရှိပြန်လည်ဆုတ်ခွာပေးခဲ့ကြစမြဲပင်မဟုတ်ပါလား။ထို့သို့မြန်မာတိုင်းရင်းသားတရက်လုံး၏အရေးကိုတစ္ဆာဖောက်၍မိုက်လုံးကြီးနေသောစစ်ကောင်းဆောင်များအတွက်အတက်ကိုရင်း၍တိုက်နေကြသောစစ်ကောင်စီတပ်သားများအနေနဲ့ဆက်၍တိုက်ချင်စိတ်ရှိကြတော့သည်ကိုတွေ့လာရသည်ဟုမြောက်ပိုင်းညီနောင်များအဖွဲ့မှထုတ်ဖော်ပြောဆိုလာခဲ့တာတွေ့ရပါတယ်။မင်းအွန်လိုင်းပါဇက်ကမချသောနိုင်ငံတော်အတွက်ဆိုသည်မှလည်းသူ့အတွက်ပြောနေခြင်းသာဖြစ်သည်ကိုသဘောပေါက်လာကြပြီဖြစ်ပါတယ်။ယခုအခါစစ်စခန်းများကိုဝိုင်းတိုင်းခဏလောက်သာခုခံပြီးဆုတ်ခွာထွက်ပြေးနေကြသည်ကများနေတာပါ။စစ်ကောင်စီတပ်သားများနဲ့၎င်းတို့၏မိသားစုများမိမြပူလောင်သောကရောက်နေကြမည်ဆိုသည်ကိုမှန်းဆကြည့်နိုင်ပါရဲ့အာနာရှင်၏ပြင်းထန်လာသောရာဇတန်ကိုမတော်လံမလုံဆန်ဝက်လည်းဖြစ်နေကြ၍အားလုံးလည်းစောက်တီရမရဖြစ်လာကြတာတခိုးရှင်တဦးဦးအား၎င်းတို့၏လင်သားများအသက်ချမ်းသာရာရည်အတွက်အုံပွဲနှပြောပွဲများဖြင့်ပူဇော်ပတ်သက်လာကြပြန်ပါရဲ့စစ်တီများဖို့လည်းတက်ကထမရစစ်မြေပြင်တွင်တက်ကိုဆုတ်ခွာမည်ဆိုကနေရာတွင်ပင်ချက်ချင်းတည်တံစီရင်နိုင်သည့်စစ်ဥပဒေကလည်းရှိနေပြီဖြစ်၍ဘာလို့၍ဘာလို့ရမှန်းမသိအောင်အကျက်ရိုက်လာနေကြပါပြီစစ်ကူဆိုသည်ကလေကြောင်းမှချပေးမှသာဖြစ်နိုင်ပေတော့မည်ဆိုသည်ကိုလည်းသိနေကြပေမဲ့ထိုအနေထားများကြားတွင်မိမိတို့ကောင်းပေါ်သို့ဘယ်အချိန်မှကျဲခံရမည်ကိုလည်းတွေးပူနေရပြန်တာပါမင်းအွန်လိုင်းအဖွဲ့ဟာယခုအခါအခြေအနေများထိန်းချုပ်ထားနိုင်ပြီးစိုးရိမ်ပူပန်စရာမလိုကြောင်းပြသသည့်အနေဖြင့်ပွဲလန်းသဘင်များတက်ရောက်ပြီးဝါရဖြတ်နေကြတော့လေထိုးဖြစ်များကိုကြည့်၍တပ်သားများအဖို့ဝါရဖြတ်နေသည်ဟုမထင်ပဲ၎င်းတို့ဘဝကတာတာရရဖြစ်နေပါလားဟုအတွေးများဝင်လာနိုင်သည့်အနေရရှိလာနေပါတယ်တက်တွင်းတွင်သတင်းများကိုမရမကဖုံးဖိကဖော်ပြောနေကြတော့လေမင်းအောင်လိုင်းရဲ့စစ်ရေးအရာကောင်းဆောင်မှုအရေးချင်းကိုအကြီးအကျယ်မေးမွန်းထုတ်လာနေကြပြီဖြစ်ပါတယ်ယခုအခါတာမန်ဖြေရိုးဖြစ်စဉ်မဟုတ်ပဲစစ်တပ်တမိုင်းတွင်တခါဘူးမြမကြုံခဲ့ရဘူးသည့်ရှစ်ရက်အတွင်းစခန်း100ကျော်နှင့်မြို့လေးမြို့ကျသွားရသည့်အဖြစ်နှင့်ရင်ဆိုင်နေရပြီဖြစ်၍မင်းအွန်လိုင်း၏ဥဆောင်မှုနှင့်ပြန်တိုက်ယူနိုင်မည်ဟုယုံကြည်နေကြသူများရှိနေပါကစိတ်ပေါ်တွမ်းသူများသာဖြစ်၍စိတ်ကျမ်းမာရေးဆေးရုံတို့အ мян တင်ပို့နိုင်မှစိတ်ချရတော့မယ့်အနေထားရောက်နေတာပါဒါအပြင်စစ်ကောင်စီဟာလက်ရှိတွင်စီးပွားရေးပြိုကျဖြစ်လာမှုကိုလည်းရင်ဆိုင်ဖြေရှင်းနေရပြန်ပါတယ်အမေရိကန်တို့ကယခုအခါနိုင်ငံပိုင်မြမရေနံနဲ့တဘာဝတန်ခွေလုပ်ငန်းအားနမည်ပြတ်စရင်ထည့်သွင်းခြင်းမဟုတ်သည့်တဆင့်လျော့အဖြစ်မြည်သည့်အမေရိကန်ကုမ္ပဏီမှ၎င်းတို့နှင့်ဗန်ဒါရေးအရာပတ်သက်ခြင်းမရှိရန်ပိတ်ဆို့လိုက်ပြီးဖြစ်၍မြမရေနံနဲ့တဘာဝတန်ခွေလုပ်ငန်းအတွက်ဒေါ်လာထုတ်ယူနိုင်ခွင့်လမ်းကြောင်းများအားဟန်တားလိုက်ပြီးဖြစ်ပါတယ်။လက်ရှိမြန်မာတွင်လုတ်ကင်နေဆဲဖြစ်သောထိုင်း PTT နှင့်တောင်ကိုရီးယား၏ POSCO တို့အဖို့ဆက်လုပ်မည်လောပြန်၍တုံ့တက်မီလောကိုစဉ်းစားရဖို့ဖြစ်လာနေသည်ဟုနစ်ကီအေရှားစာဆောင်တွင်ရေးသားထားပါတယ်။မင်းအွန်လိုင်း၏အိမ်မက်ထဲကအကြံများကိုလည်းတရုတ်နှင့်ရုရှားတို့ကလေထိုးလေရောသဘောမျိုးသာဆက်ဆံနေသည့်အဆင့်ထက်ပိုမလာသေးသည်ကိုတွေ့ရပါတယ်။ယခုလည်းပြည်သူပြည်သားများ၏အသက်အိုးအိမ်စီစဉ်ကို
ခရွက်လောက်မြပင်တံမိုးထားခြင်းမရှိ။သုံးနှစ်သာပြေတော့မှာပဲ။ဘာတစ်ခုမျှတိုးတက်ရာတိုးတက်ကြောင်းလဲဆွမ်းဆောင်နိုင်ခြင်းမရှိသူများက၎င်းတို့အားတရားဝင်အုပ်ချုပ်ပိုင်ခွင့်ပေးရန်ရွေးကောက်ပွဲဆိုသည်နှင့်လူလူထံမှအာဏာကိုအတင်းအကျပ်လူယူရန်ကြံစည်နေကြပြီဖြစ်ပါတယ်။ထို့သောအာဏာရှင်စနစ်ဖြင့်လူတွင်ကျဲလုပ်ရန်ကြံစည်နေကြသူများအားယခုလိုခွင့်သာလာချိန်တွင်အပြီးအပိုင်ဖယ်ရှားရန်အချိန်တန်ပြီဖြစ်ပါတယ်။တက်အတွက်လှုပ်ဆောင်ရမယ့်နည်းလမ်းတစ်ခုကတော့တက်အတွင်ကြဆင်းနေသောစိတ်ဓာတ်များပြန်လည်မြင့်တင်နိုင်ရေးအတွက်တစ်ခုတည်းသောထွက်ပေါက်မှမင်းအောင်လှိုင်အားဖြုတ်ချပြီးစစ်ဦးစီးကောင်စီမျိုးပြန်လည်ဖွဲ့စည်းနိုင်မှသာဒီအချက်တဲကကြော်ဖြတ်နိုင်မှာပါ။ယခုအခါတရုတ်နိုင်ငံဖက်သို့တိတ်ဆောင်သွားသူပေါင်း 9,000 ခန့်ရှိလာနေပြီဖြစ်တာကြောင့်တရုတ်အဖို့မြန်မာပြည်တွင်စစ်အုပ်ချုပ်ရေးရှိနေသည်၍စီးပွားရေးအရာအကျိုးအမြတ်မရနိုင်သည့်အပြင်၎င်းတို့ကြွေးကြော်နေသောမြန်မာပြည်တည်ငြိမ်ခွင့်ပြုတိုးတက်ရေးလည်းညီတို့များဖြစ်မလာနိုင်မည်ဆိုသည်ကိုလည်းသဘောပေါက်သင့်မည်ဖြစ်ပါတယ်။သဘောပေါက်နေပြီဟုလည်းယူဆလို့ရပါတယ်။တစ်ဖက်တွင်လည်းသမရရှိခြင်းပင်အနေနဲ့ဒီမိုကရေစီလူအခွင့်အရေးများမရှိဘဲတိုးတက်အောင်လုပ်ရရသည်ဆိုသော၎င်းတို့လိုစနစ်မျိုးနဲ့ကဘာကြီးအားပြောင်းလဲပြည့်ရန်စိတ်ကူးရင်နေစေဖြစ်၍မြန်မာနဲ့ပတ်သက်ပြီးတရုတ်ဖို့အကြီးမားဆုံးအကြက်တဲနဲ့ရင်ဆိုင်နေရပြီဖြစ်ပါတယ်။ဒါကြောင့်ယခုလိုလက်ရှိအနေအထားကိုစက်ထိန်ထားနိုင်ပြီဆိုလျင်ပြည်သူတို့၏အောင်ပွဲသည်လက်တကမ်းအလို့တို့ရောက်လာတော့မည်ဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်။